ဒီကနေ့မတ်လ31ရက်နေ့ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်တန်းနောက်ဆုံးနေ့ဖြစ်တဲ့အတွက်ပြောင်းစလွတ်တော်ကုစားပြုကော်မတီ CRPH အနေနဲ့မနက်ဖြန်ဧပြီလ1ရက်နေ့ကစပြီးအစိုးရတက်တရက်ကိုဖွဲ့စည်းတော့မှာဖြစ်ပါတယ်ဒီအစိုးရပုံမှန်ကာလမှာတာဝန်ထမ်းဆောင်ရတာမျိုးမဟုတ်ပဲဆရာနာရှင်ဆန့်ကျင်တိုက်ပွဲကာလမှာအဖွဲ့စည်းရတာကြောင့်တိုက်ပွဲဝင်အစိုးရတရက်အနေနဲ့ပေါ်ထွက်လာမှာဖြစ်တယ်လို့ CRPH ရဲ့ပြောရေးဆိုခွင့်ရှိသူဦးကြီးမွန်ခေါ်မောင်တင်တက်ကမြန်မာနိုင်ငံကိုပြောပါတယ်လာမယ့်ရပိုင်းအတွင်းမှာကျွန်တော်တို့အစိုးရတက်ကူပေါ်ဆိုတာပတ်ပါတယ်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရဖြစ်ဖို့ဒီမှန်းထားတာဆိုတော့ကျွန်တော်တို့ပါဝင်လင့်ပါဝင်နိုင်တဲ့လူတွေပေါ့ကျွန်တော်တို့ပါဝင်လာအောင်စီစဉ်နေပါလေအထူးသဖြင့် NLD တွေရော NLD မဟုတ်တဲ့ကျွန်တော်တို့ပုဂ္ဂိုလ်တွေပါဒီအစိုးရတက်မှာကျွန်တော်တို့ကြည်ကြပြတ်မြဒီပေါ်ဆောင်တဲ့အစိုးရတရားအနေနဲ့ပေါ်ထွက်လာဖို့ကျွန်တော်တို့ရည်ရွယ်ထားတာပါအဲ့တော့ပြောမယ်ဆိုရင်တော့ဒီအစိုးရကဒါကျွန်တော်တို့ပုံမှန်အခြေအနေမှာအဝတ်ထမ်းဆောင်အောင်မျိုးမဟုတ်ဘူးအားလုံးလည်းသိတဲ့အတိုင်းပဲဒါကျွန်တော်တို့တိုက်ပွဲကာလဆရာနာရှင်စံကြီးတိုက်ပွဲကာလမှာဖွဲ့စည်းရတဲ့အစိုးရဖြစ်တဲ့အတွက်ပြောမယ်ဆိုရင်ဒါတိုက်ပွဲဝင်အစိုးရတရားပေါ်ထွက်လာမယ်လို့ကျွန်တော်တို့ပြောနိုင်ပါတယ်ဒီအစိုးရမှာဘယ်သူတွေပါဝင်မလဲဆိုတာကတော့ကျွန်တော်တို့ဖွဲ့စည်းမှုပြီးတဲ့အခါမှာနိုင်ငံကိုကျွန်တော်တို့နိုင်ငံရောနိုင်ငံရောကျွန်တော်တို့တရားဝင်အသိပေးသွားမှာဖြစ်ပါတယ်ဧပြီလ1ရက်နေ့မှာဖွဲ့စည်းမဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဟာစစ်တပ်ကစိတ်ကြိုက်ရေးဆွဲထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းပြီးတော့ဂျာကာလာဖွဲ့စည်းပုံအခြေခံမူဖြစ် Federal Democracy Charter တစ်ခုကိုကင်ဆယ်သွားမယ်လို့ဆိုပါတယ်2008အခြေခံဥပဒေဖျက်သိမ်းရေးဆိုတာကတော့ဒါ CRPH အနေနဲ့ကဒါတရားဝင်ပြောခဲ့ပြီးသားလည်းဖြစ်ပါတယ်အဲ့တော့ဒီ2008အခြေခံဥပဒေကိုဖျက်သိမ်းပြီးတဲ့အခါမှာကျွန်တော်တို့ဒီကြာကလာအမျိုးသားညီညွတ်ရေးအစိုးရကကင်ဆယ်မဲ့ရှေ့ကျွန်တော်တို့ကင်ဆယ်မဲ့ပေါ့2008နေရာမှာအစားထိုးမဲ့ပြည်ညင်တခုကိုကျွန်တော်တို့အခုကျွန်တော်တို့ဆွေးနွေးပြီးသဘောတူပြီးဖြစ်ပါပြီဒီပြည်ညင်ကိုလည်းဒီရပိုင်းအတွင်းမှာပဲကျွန်တော်တို့တိုင်းပြည်ကိုထုတ်ပြန်ကြေညာသွားမှာဖြစ်ပါတယ်အဲ့တော့ဒီပြည်ညင်ကတော့အဓိကအားဖြင့်ကျွန်တော်တို့နိုင်ငံကို Federal Democracy ပြည်တော်စုတည်ဆောက်မယ်ဒါလို့ဒီဆောက်တဲ့နေရာမှာကျွန်တော်တို့ဥတီကျရွေချက်တွေရှိမယ်စံတန်မိုးတွေရှိမယ်ကျွန်တော်တို့ဆက်သွားမယ်နိုင်ငံရေးလမ်းမြမြေကိုပါမယ်အဲအဓိကအဖြစ်ကျွန်တော်တို့ဒီဖက်ဒရယ်ပြည်တော်စုတည်ဆောက်ရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုတည်ဆောက်ရေးပတ်သက်တဲ့အခြေခံမူတွေလမ်းညွန်အခြေခံမူတွေဒီမှာဒီပြည်ရင်မှာပါပါလိမ့်မယ်အဲလိုလို့ပြောမယ်ဆိုရင်တော့ချာတာပေါ့ဖက်ဒရယ်ဒီမိုကရေစီချာတာလို့ကျွန်တော်တို့ပြောနိုင်ပါတယ်တော့ကျွန်တော်တို့ချာတာရဲ့အပိုင်း1ပေါ့အပိုင်း1မှာတော့ဒီဂျာကာလညီညွတ်ရေးဆိုရဟာဒီနိုင်ငံရေးလမ်းပြမြေပုံကိုကျွန်တော်တို့ဘယ်လိုဆက်ပြီးတော့အကောင့်ထဲဖော်ဆောင်ရွက်သွားမလဲဆိုတော့ကျွန်တော်တို့အစီအစဉ်လေးပါပါလိမ့်မယ်အဲ့တော့ဒီ brain ညင်ကလည်းကျွန်တော်တို့ဆွေးနွေးသဘောတူပြီးဖြစ်ပါတယ်ဒီရပိုင်းမှာပဲကျွန်တော်တို့နိုင်ငံကိုကြီးညာသွားမှာလည်းဖြစ်ပါတယ်ဒီ Federal Charter ဟာ1990ရွေးကောက်ပွဲအနိုင်ရ NLD အမတ်တွေတိုင်းနာလနဲ့ကိုင်အဖွဲ့တွေနဲ့နိုင်ငံရေးအင်အားစုတွေ18နှစ်ကြာရေးဆွဲခဲ့တဲ့ Federal Democracy ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေကိုအခြေခံပြီးတော့လက်ရှိတိုင်းနာကောင်းဆောင်တွေတိုင်းနာကိုယ်စားလှယ်တွေရဲ့သဘောတူညီချက်နဲ့ပေါ်ထွက်လာတာဖြစ်တယ်လို့ CRPH ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးပြည်သူလူထုကိုရရက်ဆက်ဆက်တပ်ဖြတ်နေတဲ့လက်ရှိအချိန်မှာဖက်ဒရယ်တပ်မတော်ပေါ်ထွက်လာဖို့အတွက်ပြည်သူလူထုဂျာမာအထူးသဖြင့်လူငယ်တွေဂျာမာမျောလင်းချက်ကြီးကြီးမားမားရှိနေကြပါတယ်။ CRPH အနေနဲ့လည်းဒီကိစ္စကိုတိုင်းရင်းသားအဖွဲ့အစည်းအားလုံးနှိပါနဲ့တွဲဆုံဆွေးနွေးပြီးပြီလို့သိရပါတယ်။ဒါကြောင့်ဖက်ဒရယ်တပ်မတော်တီထောင်ရေးမျောလင်းချက်ဟာဘယ်အတိုင်းအတာထိအောင်မြင်နေပြီလဲဆိုတာကို CRPH ရဲ့ပြောရေးဆိုခွင့်ရှိသူပြောတာကတပ်မတော်တို့ကပြည်သူကိုကာကွယ်ဆောက်ရှောက်ပေးရမှာပေါ့ဗျာ။လက်ရှိစစ်တပ်ကတော့ပြည်သူကိုကာကွယ်ဆောက်ရှောက်မှုမပြုရုံသာမကဘဲနဲ့ပြည်သူကိုအန္တရာယ်ပေးနေတဲ့စစ်တပ်ပြည်သူကိုရဲဆက်ဆက်ပေါ့လက်လို့စပယ်တိခတ်သက်ဖြတ်နေတဲ့စစ်တပ်ဖြစ်နေပြီဆိုတဲ့အခါကျတော့ဒီမြန်မာစစ်တပ်ပြုပြင်ပြောင်းလဲရေးဟာနိုင်ငံအနေနဲ့မဖြစ်မနေလုပ်ရမယ့်လုပ်တစ်ခုဖြစ်လာတယ်ပေါ့ security sector reform ပေါ့ဒီ reform ကစစ်တပ်ကိုလည်းကျွန်တော်တို့လုပ်ရမယ်အခြေအနေရှိပါတယ်ကျွန်တော်တို့မကြခင်ပေါ်ပေါက်လာမယ့်အစိုးရဆိုတာကလည်းဒါတရားဝင်အစိုးရတရားဖြစ်တယ်2020ရွေးကောက်ပွဲ mandate နဲ့
ဖွဲ့စည်းထားတဲ့အစိုးရတရားဖြစ်တယ်ဆိုတဲ့အခါကျတော့ဒီ surgery sector reform လို့ခုတာဝန်ဟာလေဒီအစိုးရအသင်းမှာရှိတယ်လို့ကျွန်တော်တို့တလို့ခံယူပါတယ်အဲအဲ့ဒီအတွက်ဒါကျွန်တော်တို့ပြည်သူကိုကာဝယ်ဆောင်ရှောက်ပေးမယ်တပ်မတော်တကူ federal နဲ့ democracy ကိုကာဝယ်ဆောင်ရှောက်ပေးမယ်တပ်မတော်တကူကတော့ကျွန်တော်တို့နိုင်ငံမှာအမြန်ဆုံးပေါ်ပေါက်လာဖို့လိုနေပြီပေါ့အဲ့ဒီအတွက်ကျွန်တော်တို့ဒါစူးစမ်းဆောင်ရွက်သွားမှာလည်းဖြစ်ပါတယ်နိုင်ငံရေးရတရားဝင်မှုရှိလာမဲ့အစိုးရအသစ်က federal တပ်မတော်ထူထောင်ရင်နိုင်ငံတကာကလည်းအကူအညီပေးလိမ့်မယ်လို့ပြောင်စုလွတ်တော်ကိုစားပြု committee CRPH ကမျှော်လင့်ထားပါတယ်ခင်ဗျာ